ပါရှင့်ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့နောက်ထပ်ပြည်တွင်းသတင်းအကြောင်းအရာတစ်ခုကတော့နေမြုပ်အမြန်ရေရင်ကိုစတင်ပြီးတော့ဆွဲတင်နေရဆိုတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်။ချင်းရွှေမြစ်အတွင်းမှာဒါချင်းရွှေမြစ်အတွင်းကကဏီမြို့နယ်မိချောင်းတွင်းရွာဒီပေါ့နော်မိချောင်းတွင်းရွာလားမှာဆိုရင်အခုလ15ရက်နေ့ကနေမြုပ်သွားခဲ့တဲ့အောင်စိုးမူကျော်နဲ့အမြန်ရေရင်ကိုအော်တိုဘားလ18ရက်နေ့ကဒီမွန်လွဲ3နိုင်လောက်ကစတင်ပြီးတော့ရေပေါ်ကိုဆွဲတင်နေရလို့သိရပါတယ်ရင်ရင်နှိမ့်ညွတ်တဲ့အခါမှာဆိုရင်ရေငုံသမားတွေကအရင်ရှာဖွေပြီးတော့ကရေးနေနဲ့ဒါဆွဲတင်နေကြတဲ့အခြေအနေပါရင်ရင်နှိမ့်ညွတ်နဲ့ဒီရင်ရင်နှိမ့်ညွတ်ခဲ့တဲ့နေရာဟာဆိုရင်ရေနပ်ပိုင်းလည်းဖြစ်တယ်လို့ပဲရေစီးလည်းတန်တဲ့အတွက်ခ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 ဲကိုဆွဲတင်နေရတဲ့အခြေအနေရှိတယ်ဆိုပြီးတော့လဲဒါကုညီကေဇယ်ကြီးအဖွဲ့ထဲမှာပါတဲ့ကဏီမျိုးမရေစခန်းကအရာရှိကနေပြောကြားထားတာပါဟုတ်ပါတယ်ဒီမှာဆိုရင်ရင်ရင်နှိမ့်ညွတ်တဲ့နေရာကနေကမ်းဘတ်ကိုမျောပြီးတော့ဆွဲလာရတဲ့နေရာမှာဆိုရင်ပေ40အကွာအထိဆွဲယူနိုင်ပြီးတော့ညနေပိုင်း4နာရီကျော်လောက်မှာဆိုရင်တော့ရင်ရင်ရဲ့၄ဝုံတစ်ပုံလောက်အထိပေါ်နေပြီလို့သိရတယ်။ဒါပေမဲ့လည်းဘယ်အချိန်လောက်မှာအပြီးဆွဲတင်နိုင်မလဲဆိုတာကိုတော့ခံမှန်းရခန့်နေပါသေးတယ်ဆိုပြီးတော့လည်းဒီနေရာကိုရောက်ရှိနေတဲ့ကဏီမျိုးမရဲစခန်းကနေတဲ့ခေါင်းဆောင်ကနေလည်းပြောထားတာရှိပါတယ်ဟုတ်ပါတယ်ဒါရီအပြင်ကိုပဲဒီအခုနှိမ့်မြုပ်သွားတဲ့ရေရင်ပေါ့ဒီရေရင်ဟာဆိုရင်ချင်းတွင်းအထက်ပိုင်းဟုံးမလင်းမြို့ကနေမုံရွာကိုစုံစင်းလာတာဖြစ်ပြီးတော့ရေပေါ်မှာပါတဲ့အသက်ရှင်ကျန်ရစ်တဲ့သူတွေကတော့ဒီရေရင်ပေါ်မှာဆိုရင်ဒါခရီးသည်300အထက်ဒါပါရှိမယ်ဆိုပြီးတော့ခန့်မှန်းထားတာပါဒါပေမဲ့လည်းစကိုင်းတိုင်းဒေသကြီးမိသက်ဦးစီးဌာနရဲ့ထုတ်ပြန်ချက်အရတော့ခရီးသည်250လောက်ပဲပါမယ်ဆိုပြီးတော့လည်းဒါသိရှိရပါတယ်ဟုတ်ပါတယ်ဒီရေရင်ပေါ်မှာဆိုရင်ကျောင်းဆရာဆရာမ60လောက်ပါဝင်မယ်လို့ခန့်မှန်းထားကြသလိုမုံရွာတက္ကသိုလ်ကိုအဝေးတင်လာရောက်ဖြေဆိုတဲ့ចောင်းသားចောင်းသူတွေလည်းပါဝင်နိုင်တယ်လို့ခန့်မှန်းထားပါတယ်။ဒါတွေအပြင်ရင်းရင်ဟာခီးတွေတွေအရန်များတယ်လို့ကုန်ချိန်တွေကလည်းများပြီးစိုက်ကယ်18စီးကလည်းတင်ဆောင်ခဲ့သေးတယ်လို့သိရတယ်။အော်တိုဘားလ18ရက်နေ့မိုးလယ်ပိုင်းအထိရရှိခဲ့တဲ့စီးရင်တွေအများဆိုရင်တော့အသက်ရှင်ကျန်ရစ်သူကတော့159အထိရှိပြီးသေဆုံးသူရုပ်အလောင်းနေနဲ့35လောင်းကိုတွေ့ရှိထားတယ်ဆိုပြီးကဏီရဲစခန်းကနေသိသိထားရတာဖြစ်ပါတယ်။ဟုတ်ကဲ့ပါဒါကတော့ပြီးခဲ့တဲ့အော်တိုဘားလ15ရက်နေ့ကနှိမ့်မြုပ်သွားခဲ့တဲ့အောင်စုံမှုကြောင့်အမြန်ရေရေပေါ့ဒီရေရင်ကိုအခုချိန်မှာဆိုလို့ရှင်စတင်ပြီးတော့ဒါဆွဲတင်မှုလုပ်ငန်းတွေကိုလုပ်ဆောင်နေရဲဆိုရက်သတင်းအကြောင်းအရာကိုတင်ဆက်ပေးခဲ့တာပါ